မွန်ပြည်နယ်ပေါင်မြို့နယ်တကွန်တိုင်းကျေးရွာမှာမနေ့ကမေလ26ရက်နေ့ည7နာရီလောက်ကစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးတဦးတနက်နေ့ပြစ်ခတ်ခံရတာကြောင့်တေဆုံးသွားတယ်လို့ဒေသခံတွေကတာလွန်တိုင်းကိုပြောပါရယ်တကွန်တိုင်းကျေးရွာမှာနေထိုင်တဲ့အင်းပြောင်ကျေးရွာအုပ်ချုပ်ရေးမှူးဦးစိုးမီကိုဆိုင်ကယ်နှစီးနဲ့လာတဲ့တနက်သမားတွေကနေအိမ်ပေါ်တက်ပြီးတနက်နေ့ပြစ်ခတ်ခဲ့တာပါတနက်နေ့ပြစ်ခတ်စဉ်ဦးမိုးမီဟာထွက်ပြေးဖို့ကြိုးပမ်းခဲ့ပေမဲ့အင်ချန်ဝင်းအနီးမှာဥကောင်းကြည်ထိမှန်ဒဏ်ရာနဲ့သေဆုံးခဲ့ပါတယ်။အုပ်ချုပ်ရေးမှူးဦးစိုးမီတနက်နေ့ပြစ်သက်ခံရပြီးနောက်ဒီနေ့မေလ28ရက်နေ့မနက်ပိုင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကတကွန်တိုင်းကျေးရွာအတွင်းရောက်ရှိလာပြီးစစ်ဆေးမေးမြန်းတာတွေလှုပ်ဆောင်ပြီးနောက်ပြန်လည်ထွက်ခွာသွားတယ်လို့ဒေသခံတွေကဆိုကြပါတယ်။အုပ်ချုပ်ရေးမှူးဦးစိုးမီပြစ်ခတ်မှုကိုဘယ်ဖွဲ့စည်းကလှုပ်ဆောင်ခဲ့လဲဆိုတာလက်ရှိအချိန်အထိထုတ်ပြန်ထားတာမရှိသေးပါဘူး။ပေါင်မြို့နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုတွေကျေးရွာပြည်သူစစ်ခေါင်းဆောင်တွေနဲ့သတင်းပေးဒလန်တွေမကြာခဏဆိုသလိုပြစ်သက်ခံရတာပါ